အဲ့48နေရာမှာ44နေရာကိုအဲ့လိုရောက်ရောက်ရရှိနေတယ်43နေရာနဲ့ရရှိတယ်ဒေါ်ဆန်းစုကြည်နဲ့အန်အာဒီပါတီဝင်ရောက်ပြီးရှင်းတယ်နဲ့မဲဆန္ဒနေပြီးတရားအခုလက်ရှိသူကအဖွဲ့ဝင်ပေါ့2010မှာကြေကောက်ခံထားတဲ့နေပြီးတယ်အခုကြားတဲ့ကြေကောက်ကကျွန်တော်တို့အောင်မြင်ရတယ်ဆိုတော့ပြည်သူလူထုကဘလို့အပြောင်းလဲမျိုးလိုချင်တယ်ဘလို့ကြုံကြည်ချက်မျိုးဘလို့ညှော်လင့်ချက်မျိုးနေတယ်အဲ့ဒါကြောင့်လဲပြီးခဲ့တယ်ဆိုရင်ဟောဒီရွေးကောက်ပွဲမှာကျွန်တော်ထင်ထင်ရှားရှားကိုမြင်ရတာဒီကြားတဲ့ရွေးကောက်ပွဲမှာကျွန်တော်၄နှစ်၄နေရာဝင်ရောက်ပြီးရှင်းတယ်လဲဆိုတဲ့အရေးအဖက်ကိစ္စပေါ့အရေးအဖက်ကိစ္စမဟုတ်ဘူးဒီကြားတဲ့ရွေးကောက်ပွဲတွတ်တော်တွေမှာကျွန်တော်တို့မြန်မာနိုင်ငံရဲ့ဒီမိုကရေစီအတွက်ကြံပြောင်းပြောင်းကျွန်တော်တို့ဘယ်လောက်ထိဥပဆောင်နိုင်မလဲဘယ်လောက်ထိကျွန်တော်တို့ဟာမြို့သားပြည်နဲ့ပြည်ပြည်ကိုဖော်ဆောင်နိုင်မလဲဒါဟာနိုင်ငံရေးအတိတ်တွေရအရန်ကိုအရေးကြီးတဲ့အချက်တူနိုင်ငံရေးအတိတ်တွေကျွန်တော်တို့ဒီကြားတဲ့ရွေးကောက်ပွဲကိုမြောက်ဖြတ်တန်းကြတယ်ရှေ့တောက်လျှောက်အခုရွေးကောက်ခံကိုယ်စားလှယ်နေလဲပြည်သူရဲ့ပြည်ချင်းကိုဖြည့်ဆည်းနိုင်နေမယ်လို့ပြည့်စည်နိုင်ကိုစ조사နိုင်နေတယ်ကျွန်တော်တို့မျှော်လင့်ရုံကြည်နေအခုကြားတဲ့ရုပ်ပေါ်ပဲအတိနောက်လွတ်တော်တတ်တဲ့အတွင်းမှာလဲကျွန်တော်တို့ကအကြီးကြီးလုပ်ဆရာအချက်အများကြီးရှိတယ်ဆိုပါလို့ငြိမ်းချမ်းကိစ္စတော့တိုင်းမှာကိစ္စတွေကျွန်တော်ဖြစ်ရှိဖြစ်ရှိရမယ်နောက်တစ်ခုရှိတာကကျွန်တော်တို့ပညာရေးကျန်းမာရေးအစပေါ့ကျွန်တော်တို့နိုင်ငံအတွင်းမှာအသိဉာဏ်ပြည့်တဲ့လူအပ်တဲ့အခြေခံအချက်တွေကိုကျွန်တော်ရအောင်ပေါ်ဆောင်နိုင်ရပါတယ်နောက်လူအပ်တာကမြန်မာနိုင်ငံရဲ့စီးပွားရေးပုံပြလို့တက်ဖို့အတွက်ဘာဝင်ပြောဆောင်နိုင်ပြောဒီဝမ်းဝင်ပြောဆောင်ကြတဲ့နေရာမှာမြန်မာနိုင်ငံဟာကမ္ဘာမိသားစုတွေပြည်နယ်တော်တွေဖြစ်ပုံသိခါရှိပါတယ်ကမ္ဘာအတိုင်းနိုင်ငံဝင်ရောက်ပြန်လည်ပြီးရောဝင်ရောက်နိုင်ဖို့ကျွန်တော်ကြိုးစားပါတယ်ဒါဒီကိုအဒီတော်ဆန်းစုကြည်ကတော်တော်တွေ့မှာစက်တိုက်ဆက်လက်ပြီးတော့ဆောင်ကျင်းသွားနိုင်ပြီလေလို့ကျွန်တော်တို့ယုံကြည်ပါတယ်ကျွန်တော်တို့စီမှာမြန်မာနိုင်ငံအခြေအနေအရာကျွန်တော်တို့အောက်ကြောင်နောက်ကြောင်ဖြစ်နေတဲ့နိုင်ငံအခြေအနေအနေနဲ့ကျွန်တော်တို့ရှုံးထွက်ရပါလိမ့်မယ်ကျွန်တော်စူးစမ်းရတယ်အဲ့လိုစူးစမ်းနိုင်ဖို့အတွက်ကျွန်တော်ဒီတွတ်တော်အတွင်းမှာကျွန်တော်ဘယ်လောက်ထိပုံအောင်ဆောင်နိုင်မလဲအတွေ့အကြုံကြီးကတော့ကျွန်တော်တို့အခြေဘယ်လောက်ထိအမြန်ဆုံးနဲ့ကျွန်တော်တို့ဘလောက်ထိအငြင်းကြံဆုံးရပိစက်ရင်းနှီးမှုတွေအများကြီးမဟုတ်ခဲ့လို့ကျွန်တော်တို့ဘလောက်ထိအမြန်ဆုံးရယူနိုင်တယ်ဒါဟာကျွန်တော်တို့အားလုံးပုံမှန်ကြည့်ပါတွတ်တော်တွင်းနိုင်ငံရေးမှာပေါ့တွတ်တော်ပြည်ပနိုင်ငံရေးမှာပေါ့အားလုံးပုံမှန်ဆောင်ရပြီးတော့မြန်မာနိုင်ငံရဲ့ဒီမိုကရေစီအသေးခုပြောင်းရေးတဲ့ကျွန်တော်တို့ဟာပိစက်ဆရာရှိတဲ့တန်ဖိုးအားလုံးပိစက်ခဲဆိုတဲ့အမျိုးသားရေးဆိုင်ရာသဘောတူညီချက်ပေါ့National Consensus ရအောင်ကျွန်တော်တို့ကြိုးစားပါလိမ့်မယ်။အဲ့ဒါကညီညာရေးအတွက်မြန်မာနိုင်ငံရဲ့ဒီမိုကရေစီအသေးခုပြောင်းရေးအတွက်ပြီးတော့ကျွန်တော်တို့တမျိုးသားလုံးရဲ့မျိုးသားပြန်လည်သိမြင်ရေးအတွက်အခုကြားပြတ်ရွေးကောက်ပွဲနောက်ပိုင်းနိုင်ငံရေးအခြေအနေအားပို့ပြီးတော့စိတ်ဝင်စားတဲ့အကောင်းအထည်ဖြစ်တယ်လို့ကျွန်တော်တို့မြန်မာနိုင်ငံရဲ့အပြောင်းလဲကိုလည်းတကယ်ဖန်တီးနိုင်တဲ့ပေါ်ဆောင်နိုင်တဲ့နိုင်ငံရေးအခြေအနေဖြစ်လာလိမ့်မယ်လို့